Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်မဲ့ဖုန်းကတော်တော်များများလေးတောင်းဆိုထားတဲ့ vivo ရဲ့နောက်ဆုံးထွက်ထားတဲ့ V23e Gold Limited Edition ပါဆိုတော့ဒီဖုန်းက vivo fan တွေအတွက်လိုချင်စရာဖြစ်မလားဆိုတော့ဗီဒီယိုကိုအစားအဆုံးမကြည့်ချင်တဲ့သူတွေပေါ့နော် data သမားတွေအတွက်အတူချုံလေးရေးပြောပြရရင်ဒီဖုန်းက 1080p AMOLED in display fingerprint ပါတယ် design ဘိုင်းရဲ့ build quality ဘိုင်းရဲ့ခက်တွတ်လူငယ်ဆန်တဲ့ပေါ့ဘာဖြစ်တယ်vivo ရဲ့ထုံးစံတိုင်းပဲ selfie camera ကောင်းတယ် selfie camera တားပေးထားတယ်ပေါ့နော် main camera တွေကကျတော့ color natural ဆန်နဲ့ပတ်သွားတယ်အပြန်သွင်းမယ်ဆိုလို့ရှိရင်နိုင်ဝက်နဲ့ 70% လောက်ပြည့်မယ်အယောင်ရွေးချယ်စရာကျွန်တော်တို့ဒီနေ့ showcase လုပ်နေတဲ့ gold limited edition အပြင် sunshine coast နဲ့ moonlight shadow ဆိုပြီးတော့ပါရွေးစရာရှိအောင်မယ်ဒါအတူတူကျွန်တော်ပြောလိုက်တဲ့ဟာကိုစိတ်ဝင်စားရဆိုလို့ရှိရင်အဆုံးထိဆက်ကြည့်လိုက်ပါနော်ဖုန်းကဘူရီကနေထုတ်လိုက်ခြင်းမှာခံစားရမှာဒီဖုန်းကတော်တော်လေးပေါ့တယ်ဆိုတာပဲ182 gram ပဲရှိတယ်ဆိုတော့ဖုန်းကအခုနောက်ပိုင်း200 gram ကျော်ဖုန်းတွေကြားထဲမှာရှားလာတယ်အထူးက 7.4 mm ပဲရှိတဲ့အတွက်တော့ပါလဲပါတယ်ဆိုတော့ကျွန်တော်တို့ရထားတဲ့ review unit က V23e Gold Limited Edition သူကရွှေရောင်ငုံမှအယောင်တောက် gradient ပုံစံပြေးလေးဒါ back cover မှာ texture နည်းနည်းလေးပါတယ်ဆိုတော့ဘယ်လိုပြောမလဲလက်ရမထင်ဘူးပေါ့နော် cover မတက်ဖဲနဲ့ကင်မယ်ဆိုလို့ရှိရင်တော့ပို fine နေပေါ့နော်plastic bag ပဲဆိုပေမဲ့သူတို့သုံးထားတဲ့ texture က glass လို့ထင်ရတယ် vivo ရဲ့ထုံးစံတိုင်းပဲ main ကလေးတွေနဲ့လူငယ်ဆန်ဆန်လေးတွေအတွက် fancy ဆန်ဆန်ပုံစံမျိုးလေးလုပ်ထားတယ် volume button နဲ့ power button နဲ့ကညာဘက်ချမ်းမှာရှိတယ်အောက်ဘက်မှာ sim ejector ပေါက်ရှိမယ်ဘယ်ဘက်ချမ်းနဲ့အပေါ်ဘက်မှာဘာမှမပါဘူး 3.5 mm jack လည်းမပါဘူးပေါ့နော် camera bump လေးကတော်တော်လေးလာတယ်သူက rectangle ပုံစံကိုမှသူက down light ကလေးပေါ့နော်သဘောကျစရာလေးဘေးမှာ dual tone flashlight လေးလည်းပါတယ်သူရဲ့ display က 60Hz 1080p AMOLED display အဲ့ဒါကိုမှ in display fingerprint နဲ့ပေါ့နော် 28:9 ratio နဲ့ 6.44 inches ရှိတဲ့ display ကိုသုံးထားတယ်အခုနောက်ပိုင်းထွက်တဲ့ဖုန်းတွေလိုမျိုး punch hole နဲ့မဟုတ်ဘဲနဲ့သူက notch နဲ့တော့ဖြစ်နေတော့မယ်သူရဲ့ panel quality လေးကတော့မဆိုးဘူးပေါ့နော်brightness ကနေအောင်အောက်မှာကောင်းကောင်းမြင်ရတယ် contrast တွေလည်းကောင်းတယ်ကျွန်တော် viewing angle တွေလည်းတော်တော်လေးအဆင်ပြေတယ် speaker ကကျတော့အောက်ဘက်ချမ်းမှာရှိတယ်တစ်လုံးပဲပါတယ်ပေါ့နော် single down firing speaker ပဲ stereo မဟုတ်ဘူးအသံ quality ပုံမှန်ပဲပုံမှန်ရုပ်ရှင်ကြည့်မယ်လို့သရှင်ထောင်တာအတွက်တို့ဆိုလို့ရှိရင်အဆင်ပြေလိမ့်မယ်သူသုံးထားတဲ့ SoC က MediaTek ရဲ့ Helio G96 12 nanometer ပေါ်မှာအခြေခံထားတဲ့ကောင်သူက raw performance က Snapdragon ဘက်မှာဆိုရင် Snapdragon 720G ဝန်းကျင်လောက်ရတယ် PUBG မှာ HD ကို high နဲ့ပုံမှန်ဆုပ်လို့ရတယ်ဖုန်းကပါတယ်ဆိုပေမဲ့ကျွန်တော်တို့နိုင်ဝက်လောက်စမ်းစောကြည့်တဲ့အခါမှာလည်းအရန်ပူလာတာမျိုးမရှိဘူးဆိုတော့ကင်မရာပိုင်းအနေနဲ့ဆက်ပြောရမယ်ဆိုရင်အနောက်ဘက်မှာကင်မရာ3လုံးပါတယ်ပြောရရင်ဒီဖုန်းကကင်မရာနဲ့ဒီဇိုင်းကဦးစားပေးတဲ့အထက်မှာပါတာ哦 main camera 64 megapixel ultra wide က8 megapixel macro 2 megapixel ပါတယ်64 megapixel main camera အလင်းအောင်ကောင်းကောင်းရတဲ့နေရာမှာရရင်အခုမြင်ရတဲ့အတိုင်းပဲဒီဒေးတန်တင်နဲ့ထွက်တယ်သူ့ရဲ့ camera contrast တိတ်မများဘူး saturation လည်းတိတ်မများဘူးသူက natural sun တဲ့ဘက်ကိုပို့သွားတယ် main camera နဲ့ portrait ရိုက်တာမှာလည်းသူ့ရဲ့ edge detection လေးတွေမဆိုးဘူးပေါ့နော် depth sensor တွေပါမပါဘူးဒါပေမဲ့AI နဲ့တလောက်ရတာဒါအဆင်ပြေတယ်ပေါ့ ultra wide ကတော့8 megapixel ပဲဆိုတဲ့အတွက်သူက main camera လောက်လည်းဒီမပေါဘူးဒါတော့ဖုန်းတော်တော်များများမှာဒီတိုင်းပဲထုံးစံတိုင်းပဲပေါ့နော် ultra wide ကထုံးစံတိုင်းပဲကျွန်တော်တို့ landscape တွေရိုက်မယ်တို့ group photo တွေရိုက်မယ်တို့ဆိုရင်တော့အလုပ်ဖြစ်လိမ့်မယ် main camera ကတော့အများနဲ့ပိုကောင်းလိမ့်မယ် color တွေကတော့အတိုင်းအဆုံး consistent ဖြစ်အောင်လုပ်ထားတာကိုတွေ့ရတယ် macro မှာလည်းအခုမြင်တဲ့အတိုင်းပဲတေချာစိတ်ရှည်လက်ရှည်အလင်းအောင်ကောင်းတဲ့နေရာမှာရိုက်မယ်ဆိုလို့ရှိရင်ဒီလိုလေးတွေတော့ပုံလေးတွေထွက်ပါတယ် selfie camera ကကျတော့ main ကလေးတွေအကြိုက်ဖြစ်လိမ့်မယ်ပေါ့နော် effect မပါဘဲနဲ့ရိုက်မယ်ဆိုလို့ရှိရင်အခုလိုပုံမျိုးရမယ်ပုံနဲ့အတိုင်းပဲသူက contrast နည်းနည်းခက်ဖြော့အယောင်လေးတွေသွားတယ်ဘယ်လိုပြောဘယ်လိုရိုက်လာလဲဆိုတာမျိုးလေးတွေပြသိလားအခုနောက်ပိုင်း social media selfie look ပေါ့နော်50 megapixel ဖြစ်တဲ့အတွက်ဒီဒေးတွေကပါသင်းတာပါတယ်ပါသင်းတာထားအောင်မို့ပါတယ် selfie camera အတွက် vivo က eye auto focus ထည့်ထားတယ် selfie ရိုက်တဲ့အခါမှာ eye auto focus နဲ့ပုံတွေကို sharp and clean ဖြစ်အောင်ရိုက်ပေးနိုင်တယ်ဆိုတော့ battery ကတော့ဒီလိုမျိုးပေါ့ဖုန်းမှာအကြီးကြီးကိုမျှော်လင့်လို့မရဘူးပေါ့နော်4050 mAh ပါတယ်ပါလဲပါပေါ်လဲပေါ့ဖုန်းတစ်လုံးမှာဒီလောက်ထည့်တာမဆိုးပါဘူး fast charging က 44 watt အထိရတယ် charger ကလည်း box ထဲမှာပါပြီးသားနိုင်ဝက်အတွင်း 80% လောက်အပြန်သွင်းလို့ရတယ်ဆိုတော့ mid range လုံးအနေနဲ့ကတော့ဒါတော်တော်လေးမြန်တယ်ပေါ့နော်နိုင်ဝက်အသွင်းပြီးတော့တရက်နေပါတော့သုံးလို့ရမယ့်အနေထားမှာရှိတယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရမယ်ဆိုရင်ဒီဖုန်းကလူငယ်ဆန်ဆန် design တော့တာကိုလိုချင်တယ်ဆိုတဲ့သူတွေ AMOLED display ကိုမှ under display fingerprint လိုချင်တဲ့သူတွေ selfie camera ဦးစားပေးချင်တဲ့သူတွေဖုန်းကိုပေါ့တာတွေပါတာတွေကြိုက်တယ်အသွင်းရတာမြန်တာကိုကြိုက်တယ်ဆိုတဲ့သူတွေအတွက်ဖြစ်နေလိမ့်မယ်ဆိုတော့ခင်ဗျားတို့တို့ရောဒီ vivo V23e Gold Limited Edition လေးကိုဘယ်လိုသဘောရလဲခင်ဗျားတို့နဲ့ကြိုက်လိမ့်မယ်လို့ထင်လား
အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့